မင်္ဂလာပါရှင် MCN သတင်းဌာနကနေနေ့စဉ်စီစဉ်တင်ဆက်ပေးနေတဲ့ Facebook Daily Digest အစီအစဉ်ကကြိုဆိုပါရစေ။ဒီအစီအစဉ်မှာဆိုရင်တော့လူမှုကွန်ရက်စာမျက်နှာတွေပေါ်မှာပြန့်နှံ့နေတဲ့သတင်းတွေအကြောင်းအရာတွေဗီဒီယိုရုပ်သံတွေကိုကျွန်မကေသွင်းတဲ့အတူကျွန်တော်နေမင်းခါရုကစီစဉ်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ပါ။မင်္ဂလာပါမ။မင်္ဂလာပါမောင်လေး။ဟုတ်ကဲ့ပါဟုတ်ဟုတ်။ဒီနေ့အတွက်ရွေးချယ်ထားတဲ့လူမှုကွန်ရက်စာမျက်နှာပေါ်ကအကြောင်းအရာလေးတွေဘယ်အကြောင်းအရာလေးရွေးချယ်ထားလဲ။ကိုနေမခါရေးဟုတ်ကဲ့ဗျာဆိုတော့ကျွန်တော်ဒါဒီနေ့ရွေးချယ်တာအကြောင်းကတော့ဒါမနေ့ကဒါ popular သတင်းစာတိုက်ကတင်ထားတဲ့ဒါအကြောင်းကလေးပေါ့နော်သတင်းတပုတ်ပေါ့ဒါဝတ်သားစာပွဲတော့ပေါ့နော် target မှာပြုလို့ဆိုတဲ့အကြောင်းကလေးပေါ့နော်ဒီဟာလေးကဒါအဲလူမှုကွန်ရက်စာမျက်နှာပေါ်မှာဝေဖန်မှုများစွာရှိနေပြီးတော့မှပြန့်နှံ့နေတဲ့သတင်းတပုတ်ဖြစ်ပါတယ်ဗျာနော်ဟုတ်ကဲ့ဟုတ်ဆိုတော့ဒီမှာကြည့်မယ်ဆိုလို့ရှင်ဒီသတင်းတပုတ်နေအရာဆိုလို့ရှင်ဒါဝတ်သားစာနေတဲ့ဒါဒီအဖွဲ့အစည်းတခုကနေပြီးတော့ဒီဝတ်သားတွေကိုဒါဝတ်ကောင်းနေအဲဒီနရွက်တွေကိုဟိုကိုက်ပြီးတော့မှဒါနော်ဒါတင်ထားတဲ့ဒီသတင်းတပုတ်နေပေါ်မှာအင်တာနက်အသုံးပြုသူတွေကဝေဖန်မှုများစွာရှိခဲ့ပါတယ်ဗျာနော်ဟုတ်ကဲ့ဟုတ်ဟုတ်ဟုတ်တယ်နော် live ဆိုရင်9000ကျော်တော့ဟုတ်ပါပြီဗျာဟုတ်ဆိုတော့ live တယ်9000ကျော်ခဲ့တယ်ဒါ share ဆိုလဲ3000ကျော်တိဒါရှိခဲ့ဗျာနော်အဲ့ဒီပုံမှာမှဒီ internet အသုံးပြုသူတွေကသူတို့ရဲ့ community user တွေရေးထားဗျာဖတ်ပြပေးပါမယ်ဟုတ် Jack Kim Bin ဆိုတဲ့ဒီ Facebook account ပိုင်ရှင်ကတော့ဗောနော်မင်းတို့ကဝတ်သားပုံတွေနဲ့ပျော်နေကြတယ်တလိဆန်လေးတွေကတော့မင်းတို့အခုလိုပျော်ဖို့အသက်နဲ့ရင်းခဲ့ရတယ်မတန်လိုက်တာကွာမြန်မာလူမျိုးဖြစ်ပြီးသတ္တဝါပေါ်စာနာစိတ်မရှိဘူးဆိုပြီးတော့ဝေဖန်ထားတာလေးရှိတယ်ဗောနော်ဟုတ်ပါပြီဗျာဟုတ်ဒါဒီ Jack Kim Bin ဆိုတဲ့ account ပိုင်ရှင်ကတော့ဒီပုံမှာသူ့အနေနဲ့ဒါနှစ်တမှုမရှိဘူးဆိုတဲ့သဘောတော့ဒါသူကဒါဝင်ရေးပြီးတော့ဒါပြထားပါတော့ဟုတ်ဆိုတော့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့နောက်တဲ့ဒါကြော်စွာဝင်းဆိုတဲ့အကောက်ပိုင်ရှင်ကကြတော့ပဲစားပွဲတော်ထပ်ဆိုင်ရင်းနဲ့ဒီဟာကိုသဘောကျတယ်တဲ့စင်ကာပူကိုကြော်ဖို့ဆိုရင်ဝတ်သားလဲပူဆန်းနိုင်မယ်လေသူကတော့ဒါဟိုအရှိရတော့ဒါဒီပဲစားပွဲတော်နဲ့ရှင်ပြီးတော့သူရေးထားတာပေါ့နော်ဟုတ်ကဲ့ဆိုရင်ဒီတဲ့င်းကလည်းဒါလူမှုကွန်ရက်ပေါ်မှာဝေဖန်မှုများစွာရှိနေပြီးတော့ဒီနေ့ ठी ဟိုဒါကျွန်တော်တို့ဒါပြန့်နှံ့နေတဲ့အကြောင်းအရာလေးတခုဖြစ်ပါပြီဗျာနော်ဟုတ်ကဲ့ဗျာဟုတ်ဆိုတော့ဒါတင်ထားတော့ popular news ဒါ channel ကတင်ထားတာပေါ့ဗျာနော်ဟုတ်ကဲ့ဟုတ်ဆိုရင်နောက်အခုအနေနဲ့ရောအမအနေနဲ့ရောဒီနေ့အတွက်ဗာလေးရွေးချယ်ထားသေးတယ်ဗျာဟုတ်ဒီပေါ့နော်ချမ်းအေးစော် Facebook အကောင့်ပိုင်ရှင်ရပါတော့ okay. သူတင်ထားတဲ့ဟာလေးကတော့ဘောင်းဒင်းတချင်းနဲ့ကနေတဲ့ဆီယမလေးအကြောင်းပေါ့နော် okay. အဲဒါဟို Facebook လူမှုကွန်ရက်စာမျက်နှာပေါ်မှာပေါ့နော် okay. ဟိုလူကြည့်အများဆုံးရှိခဲ့တယ်ပေါ့နော် okay. 9000ကျော်ထိကိုရှိခဲ့တာပေါ့နော် okay. like ဆိုလည်းမနေဦးရခဲ့တယ်ပေါ့နော်ဒီဟာလေးနဲ့ပတ်သက်ပြီးတော့ဒီဝေဖန်ထားတာလေးလည်းရှိတယ်ပေါ့နော် okay. အဲပထမဆုံးဒီထထားဆိုတဲ့အကောင့်ပိုင်ရှင်ကောင်မလေးကတော့ဝေဖန်ထားတာတခုကတော့ဆီယမဘာဖြစ်နေတာလဲကလေးတွေကိုစာမတင်မဲ့ကပြနေတာလားဆိုပြီးတော့ဝေဖန်ထားတာရှိတယ်ပေါ့နော် okay, yeah, ဒီနောက်တစ်ခုတော့ရှိတယ်မောင်လေးဒါလေးကိုဆက်ပြောပြလိုက်ပါဦးဆိုတော့ဒီပုံမှာလည်းဒါတသေးဆိုတဲ့အကောင့်ပိုင်ရှင်ကတော့ဒါဆီယမတွေကလည်းလူပါပဲဗျာတဲ့စာကြီးတင်နေရတာလေအခုလိုပျော်ရှင်ရတဲ့အချိန်လေးတွေရတဲ့တယ်လို့မြင်မိပါတယ်တဲ့ကောင်းတော့အကြည့်နဲ့ကြည့်ပေးကြပါဆိုတော့ तू ကတော့ဒီဆီယမတွေကတဲ့ဘူကောင်းနေတဲ့ချင်းနဲ့ကတဲ့ပုံမှာ तू ကတော့ဒီတဘောကြနှစ်သက်တဲ့ပုံစံမျိုးပေါ့နော်တကယ်တော့လေဆီယမတွေလည်းလူပါပဲဗျာနော်ဟုတ်ကဲ့ဗျာဝန်ထမ်းဆိုပေမဲ့လည်းလူပါပဲဗျာနော်ဟုတ်ဆိုတော့ဒီဗီဒီယိုကလစ်လေးရလေဒါကြည့်ရှုသူကျွန်တော်အမှပြောရတဲ့အတိုင်း9000ကျော်ရှိခဲ့တယ်ပြန်လည်မျှဝေတဲ့သူတွေအများကြီးခဲ့တယ်နော်ဆိုတော့ဒီဒီဗီဒီယိုကလစ်တွေကိုကျွန်တော်တို့ပရိသတ်ချင်းနဲ့အတူတူကြည့်ဖို့အတွက်ကျွန်တော်ဖွင့်ပြလိုက်မယ်ဗျာနော်ဟုတ်ကဲ့ငါကဟိုအောင်ကျင်းနေကသာကမင်းငါတဲကိုကလုတ်တိုက်သွားတယ်မိတ်ကလေးရဲ့နင်းမကျဲကိုလူကျန်းနေပြီမဲ့ပဲကတော့လူပါတယ်ချစ်တတ်တဲ့မိတ်ကလေးရဲ့ဆွဲလန်းကကြီးလို့လဲလူကျန်းနေပဲကတော့မခိုင်ပါနဲ့ကျွေပြီးကွဲကျွေပြီးကွဲမိတ်ကလေးရဲ့ကိုယ်ကိုသနာပါကွယ်ဒီဗီဒီယိုကလစ်လေးဖွင့်ပြပြီးတဲ့နောက်ပိုင်းတော့ပေါ့နော်ဒီနောက်အကောင့်တစ်ခုကဘာတွေဘာအကြောင်းအရာတွေဖော်ပြထားတာရှိသေးလဲပေါ့နော်ဟုတ်ကဲ့ဆိုတော့ဒါနောက်တစ်ခုထပ်ယူရတာကတော့ကျွန်တော်တို့ဒါဒီနေ့လူမှုကွန်ရက်ပေါ်မှာပြန်နှံ့လာတဲ့အကြောင်းအရာတွေတစ်ခုဖြစ်ပါတယ်ဘာအကြောင်းလဲဆိုတော့ဒါခိုင်နေဝင်ဆိုတဲ့ဗီဒီယိုတိရုပ်ဆောင်ကနေပြီးတော့သူကဒီလမ်းဘေးမှာလမ်းပြင်နေတဲ့ဒီအလုပ်သမားတွေထမင်းကျွေးတဲ့အကြောင်းအရာလေးပါဗျာနော်ဒီဟာလေးကတော့ဒါသူ့ရဲ့လူမှုကွန်ရက်ဆာမေးတာပေါ်မှာတင်ခဲ့ပြီးတော့မှဒီ internet အသုံးပြုသူတွေကြားထဲမှာတကယ်ကိုကြိုင်းနှက်တက်ပြီးတော့မှဒီလောက်ရက်ပေါ်မှာဝမ်းသာခုံယူတဲ့ဆိုတဲ့ပုံစံမျိုးနဲ့ဒါပြန့်နှံ့လာတဲ့အကြောင်းလေးကျွန်တော်တင်ပြပေးချင်ပါတယ်ဗျာနော်ဟုတ်ကဲ့ဟုတ်ဒီကောက်ပါရှိတင်လိုက်တဲ့နောက်ပိုင်းမှာ light တွေကဆို2000ကျော်နီးပါးလောက်
ရရှိတယ်ပေါ့နော်ဟုတ်ပါတယ်ရှဲဆိုလည်းအများကြီးပဲဒါရှိခဲ့ပဲနော်ဟုတ်ဆိုရင်ဟုတ်ကဲ့ဟုတ်ဒီထဲမှာဆိုလည်းဒါသူ့ရဲ့ခန်းနှင်းဝင်တရုတ်ဆောင်ခန်းနှင်းဝင်လောက်ရက်ကိုဒါသဘောကျပြီးနှက်သက်တဲ့အင်တာနက်အသုံးပြုတယောက်ကလည်းရေးထားရှိပါဖတ်ပြပြပါဦးမယ်ဒီဇာကြည်အောင်ဆိုတဲ့အကောင့်ပိုင်ရှင်ကရေးထားရှိတယ်တာရုပါအမရဲတယ်မအားတဲ့ဂျားကအခုလိုလုံနိုင်တာတကယ်ကိုချီးကျူးပါတယ်နောက်လည်းဒီချက်မကလှူနိုင်ပါစေစီးပွားရေးလည်းတိုးတက်ပါစေဆိုပြီးတော့ဟုတ်ကဲ့သူကလည်းဒါစုမကောင်တောင်းမိထားပါတော့ဒီလောက်ရက်ပေါ်မှာသူ့အနေနဲ့ဒါသဘောကျတယ်ဆိုပြီးတော့ဒါတောင်းမိတယ်နော်နောက်တဲ့ဒါအီမိုကိုဆွဲတယောက်ကတော့အဲတာရုခေါ်ပါတယ်ရှင်နဲ့မမရဲ့စေတနာမြတ်တာတွေကတဲ့မြင်ရသူတိုင်းရှင်ကိုအေဂျင့်စေပါတယ်ဆိုပြီးတော့ तू ကလည်းဒီလောက်ရက်ပေါ်မှာဒါအဲသဘောကျတဲ့ပုံစံမျိုးနဲ့ဒါဝင်ရေးထားတာပေါ့နော်ဟုတ်ကဲ့ဆိုတော့ဒီလောက်ရက်ကလည်းတကယ်လည်းဒါကောင်းမွန်တဲ့လောက်ရက်တစ်ခုဖြစ်ပါတယ်နော်ဒါလမ်းဘေးမှာလမ်းပြင်နေတဲ့အတီအလုပ်သမားတွေကိုမမျှော်လင့်ပဲနဲ့ထမင်းလုပ်နေတယ်ထမင်းလာကြည့်တယ်ဆိုတော့ဟုတ်ကဲ့ဟုတ်ဆိုတော့အမအနေနဲ့ရောဒီကျွန်တော်တို့ဒါအစီအစဉ် MCN ကတင်ဆက်ပေးနေတဲ့ Facebook Daily Danger ရဲ့အစီအစဉ်နောက်ဆုံးအစီအစဉ်လည်းရောက်လာပြီဆိုတော့နောက်ဆုံးမှဖွင့်ပြပေးနေကြဗီဒီယိုကလစ်လေးရှိတယ်ဆိုတော့အမအနေနဲ့ဒီနေ့အတွက်ပါလေးရွေးထားလို့ပြဟုတ်နောက်အကြောင်းလေးတစ်ခုကတော့ပေါ့90ပြည့်လွတ်လပ်ရေးနေ့အခမ်းအနားမှာပေါ့နော်မင်းကလေးငယ်တယောက်ကဒီချောရိုင်တက်ပြီးတော့အနိုင်ရရှိသွားတာပေါ့နော်ဒါဆိုဒါပထမဦးဆုံးပဲဟုတ်ကဲ့နှစ်စဉ်နှစ်တိုင်းပွဲတွေလုပ်ခဲ့တယ်ဒါပေမဲ့ဒီလိုမျိုးမရှိခဲ့ဘူးပေါ့နော်ဒီထုတ်စည်းကြိုးတာတို့ဘာတို့ပဲရှိခဲ့တယ်ဆိုတော့ဒီဟာလဲဒီလူမှုပုံရိပ်ပုံမှာတော်တော်ကြီးဟိုလိုက်တယ်လည်းပြန်နှံ့လာပြီးတော့ဗီဒီယိုကလစ်လေးတခုဖြစ်ပါတယ်နော်ဆိုတော့တမန်အားဖြင့်ကျွန်တော်တို့ဒါကြည့်မယ်ဆိုတာချောရိုင်တက်တယ်ဆိုတာယောက်ျားသားတွေတော့မှတော်တော်ဒါလုပ်ယူရတဲ့ဟို3-4ရောက်တော့မှတော်တော်လင်းကားကောင်းတော့တက်ရတာပေါ့နော်ဒါပေမဲ့ဒီမှာဗီဒီယိုကလစ်လေးကတော့ main clip တရားကသူ့ကသူချောချောကျူပဲတက်သွားပြီးတော့ပြန်ဆင်းလာတယ်ဗီဒီယိုကလစ်လေးဖြစ်ပါတယ်နော်ဟုတ်ကဲ့ဆိုတော့အမဒီကတင်ထားတာကြတော့ဘယ် page ကဘယ်လူမှုကွန်ရက်ဆမင်နာတင်ထားလဲပြဟုတ်တဝဟာတဟာရေစရာဟာတများဆိုတဲ့ဒီ page ကနေတင်ထားပြီးပါတော့ဟုတ်ကဲ့ဟုတ်ဟုတ်အဲ့မှာဆိုရင်ဒီတန်နာကျော်ဆိုတဲ့အကောင့်ပိုင်ရှင်အမျိုးသမီးတယောက်ကတော့သူ comment လေးပေးထားတာတော့ကောင်းတယ်ပေါ့နော်မင်းကလေးတွေချောတိုင်းတက်ယောက်ျားလေးတွေထုတ်စီတိုးဆိုပြီးတော့သူပြောထားတာရှိတယ်။ဒါတော့ဒါသူ့ရဲ့ comment အရဆိုတာကျွန်တော်ဒီနှစ်90ပြည့်ခဲ့တယ်လွတ်လပ်ရေးနေ့ရဲ့အပြောင်းလဲတစ်ခုလို့ပြောရမလားပဲနော်။ဒါယောက်ျားလေးတွေကတော့တကယ်အဲထုတ်စီတွေတိုးပြီးမင်းကလေးတွေကတော့ချောတိုင်းတက်တာမျိုးခေါင်းရိုက်တာမျိုးတွေဒါပြောင်းပြီးတော့ဒါပျော့စရာဖြစ်တာသူတို့လောက်တော့ကျွန်တော်တွေ့ရပြန်နော်။ဟုတ်ဆိုတော့နောက်အကောက်ပိုင်ရှင်ဒါမိုးပြည့်ဆိုတဲ့အကောက်ပိုင်ရှင်ကလည်းဘယ်နေကပါလိမ့်တယ်လေစားကုန်ယူပါတယ်။ဒါပေမဲ့စက်ကတ်ကြီးနဲ့မလှောက်ဘူးဆိုပြီးတော့မှတော်ဒီမှာရေးထားပါတော့တကယ်တက်တဲ့သူကလည်းစကတ်ကြီးနဲ့ဖြစ်နေတော့ဟုတ်ကဲ့ဗျဟုတ်ဆိုတော့ဒီဟာလေးကိုအမအနေနဲ့ဟုတ်ပရိသတ်ကြီးဖွင့်ပြပေးပါဟုတ်ကဲ့ဗျဒီဗီဒီယိုကလစ်လေးဖွင့်ပြရင်းနဲ့ Facebook Daily Digest Season ကိုဒီမှာပဲရန်နာပြရစီရှင်只有让他他给我个吧啊说一啊拜啊啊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